ွေအားတော့အများကြီးမကူနိုင်ပါဘူးလူအင်အားပဲသွားတာပေါ့နော်လူအင်အားဆိုပေမဲ့လည်းတကယ်ဟိုယောက်ျားအကောင်မောင်းတိုင်ကြီးတွေကူတာပါကိုရီးယားဟိုနည်းနည်းလောက်ပဲကူတာပေါ့နော်ဒါမဲ့သွားတဲ့အချိန်မှာလေတော်တော်စိတ်မကောင်းဖြစ်ရပါတယ်အိမ်တွေဆိုလဲရှင်တွေဒိုက်တွေနဲ့တဲ့မှာလဲတဲ့အိမ်တွေရှိတယ်ဟောလုံးဝပထမတစ်ထပ်ထိမြုပ်ပြီးတော့ရွာဖုန်ကြီးเจ้าကသွားပြေးအိတ်ရတာတွေရှိတယ်နေ့လည်ပဲနေဟိုနေ့လည်ပဲကိုယ့်အိမ်ကိုပြန်ပြီးတရှင်းလုပ်တယ်တဲ့ညကြလို့ရှင်ပြန်အိတ်တယ်ရေထက်တက်မှာကြောက်လို့တဲ့ဆိုပြီးတော့တကယ်သနာဖို့ကောင်းပါတယ်ဒါကတော့လေဘယ်အရာမှဘယ်သူမှကြုံမတွက်နိုင်ဘူးလေနော်ဘာဖြစ်စော်ဟိုလူတိုင်းအကြောင်းကြောင်းကြောင်းတွေဖြစ်နေကြတာပဲတဘာဝဘေးရနေဆိုတာလည်းဘလို့မှပြောလို့မရဘူးပေါ့နော်ငွေအားတော့အများကြီးမကူနိုင်ပါဘူးလူအင်အားပဲသွားတာပေါ့နော်လူအင်အားဆိုပေမဲ့လည်းတကယ်ဟိုယောက်ျားအကောင်မောင်းတိုင်ကြီးတွေကူတာပါကိုရီးယားဟိုနည်းနည်းလောက်ပဲကူတာပေါ့နော်ဒါမဲ့သွားတဲ့အချိန်မှာလေတော်တော်စိတ်မကောင်းဖြစ်ရပါတယ်အိမ်တွေဆိုလဲရှင်တွေဒိုက်တွေနဲ့တဲ့မှာလဲတဲ့အိမ်တွေရှိတယ်ဟောလုံးဝပထမတစ်ထပ်ထိမြုပ်ပြီးတော့ရွာဖုန်ကြီးเจ้าကသွားပြေးအိတ်ရတာတွေရှိတယ်နေ့လည်ပဲနေဟောนี่แหละเว้ยกูเองกูเปลี่ยนไปตัดชิ้นให้หลุดเด้ญาติจ๋าเลยเปลี่ยนไอ้เด้เยแทตัดมาจောက်โหเลยဆိုပြီးတော့တကယ်သနာဖို့ကောင်းပါတယ်အခုလက်ရှိမှာတော့လက်ရှိနေထားတော့တချို့နေရာတွေကတော့ရေကျသွားပြီတချို့နေရာတော့ရေရှိသေးတယ်အမတို့သွားတဲ့ရွာထိညောင်ပင်ကြီးရွာလားမသိအဲ့ရွာမှာထိကတော့လမ်းလေးမှာတော့ဒူးတိရှိတယ်အိမ်မက်တွေကြတော့နည်းကျသွားပြီနုံးနေနဲ့ကြံခဲ့တယ်အဲ့ရွာရဲ့ဟိုဘက်ရွာဆိုရေရှိသေးလို့အမတို့ဆက်သွားလို့မရသေးဘူးရေကဒီရင်လယ်လောက်ထိရှိသေးတယ်လို့ပြောတယ်ပေါ့နော်ဆိုတော့အမတို့ဆက်သွားမရဘူးဒီဘက်ထိပဲသွားခဲ့တာအဲ့မှာလာပြီးတန်ရှင်းလောက်ကြဘာကြနေဆိုတော့လေအကြီးကတော့တော်တော်အဆင်မပြေဘူးတိလားဘုန်းကြီးကြောက်မှလည်းဘုန်းကြီးအိမ်ဒီမှာဘယ်သူမှမရှိတော့ဘူးလူတွေကလေတချို့တလေလောက်ပဲပြန်လာနေတာရှိတယ်ဟုတ်တယ်ညဘက်ကိုကြောက်နေတယ်ဆိုတော့အနေထားတော်တော်လေးတို့ရင်လေမပြောပြတတ်ဘူးတော်အဆင်မပြေဘူးဘုန်းကြီးကျောင်းနေမှာလဲအဲကယ်ဆယ်ရေးဒီဟိုလုတ်ပေးထားတဲ့အတွက်ရေပေးသမားအများကြီးပဲအပေါ်မပြောပါဘူးဒီနေ့ဆိုရင်ဗီဒီယိုလေးတွေကြည့်ပြီးတော့လေမျက်ရည်တောင်တကယ်ကျပါတယ်တချို့ဆိုမိသားစု၄ယောက်လောက်ဆုံးရှုံးသွားလို့အဖေကြီးပဲကြံခဲ့တာတော့နော်မခင်မဝေတို့ဆိုလဲဒီကလေးလေးဆိုလို့ရှိရင်လဲသားလေးကမအေးဒီလိုမျောသွားတာဖြစ်နေတာကိုမြင်လိုက်တဲ့အတွက်တက်တလုံးဓာကြီးက tremor ဖြစ်သွားပြီတိလားဓာကြီးကိုလေပြန်ပြန်တွေးမိရဲ့အော်မပြောပြတာဟုတ်တကူဆိုလဲခလေးအလောင်းလေးတွေပေါ်လာတာမြင်တယ်ဆိုအာခါစားလို့မရတော့ပြောရင်ကြက်သိန်းထောင်ထားတကယ်မျက်ရည်ကြာတော်တော်အဆင်မပြေခွတာကြီးဒါလေးကိုရီတောင်ဒီမှာမိုးအရန်ကြီးလို့ရှင်နေလို့အဆင်မပြေတာလေးနော်ရှင်နေတကယ်မကောင်းဘာလို့ဆိုရေကတချို့နေရာတွေကပြောတယ်ညကြာမှာတက်လာတာမသိရဘူးပေါ့နော်အိုးအိုးအိုးနဲ့မြန်နဲ့တက်လာပြေးချိန်တောင်မရဘူးပေါ့နော်စဉ်းစားကြံဘလို့မှစဉ်းစားလို့မရတဲ့အနေထားကြီးကွာတိလာရေအများကြီးဒီလိုကြီးတက်လာပြီးဝေါ်ဆိုပါချသွားတာတချို့တွေဆိုလို့ရှိရင်လည်းမျက်နှာတွေတော့ဆုပ်ပြက်ပြီးဒိုက်တွေနဲ့ထိတာတို့တချို့ဆိုအပညာညက်တာတို့ကဲလူတွေတော့ရေကူးတက်ပါတယ်ဆိုတော့လူတော့ဒီရေစည်းကိုမကူးနိုင်ဘူးခလေးလေးတို့ဆိုစဉ်းစားကြည့်နောက်တိရစ္ဆာန်လေးတွေတိရစ္ဆာန်လေးလည်းအခုဆိုလို့ရှိရင်ရေကြီးလို့ပြန်မစင်းသေးလို့တချို့ဆိုခေါမိုးပေါ်မှာအစာကြီးစားငတ်နေရရှိတယ်အာပြောလိုက်ရင်တော့ရင်းနေမကောင်းတကယ်တော်တော်ဆင်မပြေခွတာကြီးဒါဒီခလေးလေးဆိုလို့ရှိရင်ဖေကသူ့ကိုထမ်းထားပြီးသူတည်သွားတဲ့ဓာတ်တွေကြားထဲမှာဘလို့မှအသက်ရှင်လို့မတော်သေးတာပေါ့ဒီကလေးလေးအောက်ပြုတ်မကြသွားဖေရဲ့မြစ်တာဘလောက်ကြီးမားလဲဆိုတာလေနောက်မိခင်လည်းရှာလို့မတွေ့တော့ဘူးဒီအဖွားကပဲခယူဆိုင်အဖွားရဲ့နောက်မောင်လေးအဖွားရဲ့ตาပဲလားဘာလဲမသိထပ်ပြီးတော့အဲ့လိုမျိုးဆုံးရှုံးနိုင်ပြီပြန်မတွေ့တာရဲ့ရှိတယ်အလောင်းပြန်တွေ့တာရဲ့ရှိတယ်နောက်ပြောရင်တကယ်ချက်သိမ်းထားတာစဉ်းစားကြည့်လိုက်လေတော်တော်ဘဝကြီးရလေနေပြီနေမြညာပြောက်ကအုံငနဲ့မိသားစုတော်တော်များများကြီးဆုံရှုံသွားတာလေဒီကလေးလေးဆိုလဲဖေအရန်ချက်တယ်ကလေးလေးဖေအရလည်းအရန်ချက်တယ်ကလေးလေးဖေရှာနာအခုအဲ့အင်တာဗျူးလေးကြည့်တာတော့ကလေးလေးအင်တာဗျူးလုပ်နေချိန်မှာတတိယသွားတော့မိကလေးလေးကငိုနေတယ်ဒီအရွယ်လေးကတော်တော်များများကိုရီးမြန်မာလူမျိုးတွေကကြံ့ကြံ့တော့ခံနိုင်တယ်နော်အရင်တော့လည်းရေပေးတယ်ကိုရီးသွားခဲ့တယ်ဖေဟာဟာနဲ့ပြီးသွားတာပဲဒါပေမဲ့မိသားစုတစ်ခုလုံးဆုံရှုံတဲ့လူကြတော့လဲခံစားရမှာပေါ့နော်ဒါမှလည်းဒီဟာအောင်မြန်မြန်စောင့်ဝင်နေရရှိသေးတာကိုစီးပွားရေးလို့ဘာလုံးနဲ့ပြန်ပြီးတော့လဲအဆင်ပြေသွားကြတာပဲဒါမှဒီဟာကြီးကတော့တသက်လုံးကတော့မေ့တော်မှာမဟုတ်တော့ဘူးပြန်လဲထူထောင်ရင်းမှလည်းအကုန်လုံးတအိမ်လုံးပါသွားတာဆိုတော့လေအဆအဆုံးအကုန်ပြန်လို့ရမယ်အခုအမတို့ပြန်လဲထူထောင်ရေးအတွက်တောင်ပြန်စဉ်းစားနေတဲ့အိုးခွက်ပကံဘာညာပေါ့နော်ထပ်လူဖို့အဝယ်စားဆောင်ဒါတွေအခုအမတို့ဟိုဟာညီမလေးပြီးပကြီးနဲ့တိုင်ပင်နေကြတယ်အလူငွေတွေပိုသေးလို့ကားစည်းဘွားနေပြောရတာ။အော်တဲ့လူတွေဒီလောက်ဒုက္ခရောက်နေတာတို့ကပျော်ပါးနေကြတယ်တဲ့။အဲ့ဒီစကားကြတော့ရင်းထဲမှာတကယ်စိတ်တော်မကောင်း။ဘာမကောင်းလဲဆိုတော့အမတို့လည်းပျော်ပါးခြင်းလို့ပျော်ပါးနေတာမဟုတ်အမတို့မှလည်းဝမ်းစာရှိသေးတယ်။အမတို့လည်းဒီမီဒီယာဆိုလဲမီဒီယာလည်းတို့လည်းလာကစားပဲ။အမတို့လည်းလာကစားမဟုတ်ပဲကားရိုက်မှာပတ်စံရရတာပဲ။
ဒီလိုပဲတခြားအလုပ်တွေလုပ်တဲ့လူတွေလည်းမဖြစ်နေကိုဝန်းစားတော့ကတော့ကိုလုံနေရတာပဲလေစိတ်မကောင်းဖြစ်ပြီးထိုင်မိုင်မိထိုင်ငိုနေတော့နောက်ကလူတွေကထမင်းမစားရတော့ဘူးလားကို့ကိုမိခိုးနေပြီးတော့ထမင်းစားနေတဲ့လူတွေကလည်းရှိကြသေးတာပဲအဲ့တော့အကုန်လုံးဒုက္ခရောက်နေတဲ့အချိန်မှာတယောက်နဲ့တယောက်အပြစ်မမြင်တာပိုမကောင်းလားပူလောင်နေတယ်လေပူလောင်နေတာပူပူလောင်မှုပူလောင်မှုကိုပူပူပြီးဆင့်သွားတော့အလကားပဲအဲ့တော့တတ်နိုင်သမျှမေတ္တာထားပါတတ်နိုင်သမျှမုဒိတာပွားပါအဲ့တော့အဆင်မပြေတာလဲသူ့ဘာသူဖြည်းဖြည်းချင်းအဆင်ပြေလာပါမယ်အုံခွက်ဆိုပြီးတော့တော့ဘယ်သူမှနတ်သားတွေနတ်သမီးတွေတကြားမင်းတွေဖရားတွေစိတ်မကူကို့ဘာကိုပဲမူးဝင်လောက်ရမှာပဲဆိုတော့အဖြစ်တွေမမြင်ကြနဲ့တော့ဘယ်သူမှဆင်မပြေတယ်အဲဒါသူများကိုတော့မပြောပါဆင်တဲ့အကြောင်းမဆင်တဲ့ပြောဆင်တဲ့စိတ်ညစ်လို့ရှိရင်တရက်ထပ်ပိုစိတ်မညစ်ဘူးဘာဖြစ်လို့လဲဆိုတော့စိတ်ညစ်နေလို့ကိုကိုကိုနှိမ့်ဆက်နေလို့ကိုကိုကိုဒုက္ခပေးနေလို့လဲဘာမှပုံမထူးလာဘူးဘေးလူလဲကိုယ်ကြည့်နေစိတ်ညစ်ရတယ်ပူလောင်ရတယ်အဲ့တော့ကိုတရက်ကိုဝါအောင်ငိုမယ်တရက်ကိုတတ်နိုင်သမျှကိုလွတ်ချလိုက်ပြီးတော့ကိုဘလို့ရှေ့ဆက်မလဲကိုဘလို့စီးပွားရေးလုပ်မလဲကိုဘလို့ပျော်ရွှင်အောင်နေမလဲပဲစဉ်းစားတယ်အဲ့တော့တတ်နိုင်သမျှကအဝေးအထိမစဉ်းစားဘဲနဲ့နတ်ဖတ်တပတ်ခါအတွက်လေးပဲစဉ်းစားပြီးပြောင်းအောင်နေကြပါတယောက်နဲ့တယောက်မတိုက်ခိုက်ပါနဲ့တစ်ခါတလေကြရရှိသေးတယ်ငါတို့ကပါစားသူများရှိရအလူကိုအတေအာရမမတောင်းတို့တဲ့မှာအငါတို့ကကိုချွေးနေစားနေပဲကိုလှူကြတာတို့နောက်ပြီးတော့အတင်းလိုက်ပြီးတော့ဟိုတထေးတွေကလှူကြင်လားမလှူကြင်လားမသိပဲလိုက်လှူခံနေတယ်တို့အဲ့လိုမျိုးလေးတွေလေးတွေ့နေရပတ်ရတာရှိအမားတို့ကအဲ့လိုဘသူမှလည်းအဲ့လိုလိုက်အတင်းလှူခံနေရမို့အကုန်လုံးကမြန်မာလူမျိုးကလေကြီးလိုက်လို့ရှိရင်ကိုသာမဆိုင်နေမယ်အလူတားတော့အကုန်လုံးရရောကြတယ်နော်အမားတို့ဒီအလှစရင်းနဲ့မှလေးပတ်စံမြန်မာကျပ်ငွေ150ပဲလူနိုင်လို့ပါလို့ပြောပြီးလှူတဲ့လူတောင်ရှိတယ်စဉ်းစားကြံဘလောက်တရာတရားထက်တန်လဲစေတနာတရားဘလောက်ပြည့်ဝလဲဆိုတာအဲ့လိုလူမျိုးတွေအများကြီးပဲဘသူမှအတင်းအာဓမလှုပ်ယူပြီးတော့အလှမခအောင်ရေးဘေးဆိုရင်အကုန်လုံးလှူကြတယ်ဘသူမီးဘေးလားအကုန်လှူကြတာကြီးပဲဘယ်ဟာမဆိုအကုန်အစင်မြောင်လှူကြတယ်အဲ့အတွက်မေတ္တာပဲထားပါမုဒိတာပွားပါလိုက်တိုက်ခိုက်မနေကြနဲ့ကိုယ့်ဘာကိုပြောအောင်လေလို့ပြောချင်တယ်မြေကြီးပေါက်တွေကျနေရတယ်စီးပွားရေးတွေစင်မပြေဘူးစိုက်ပျိုးရေးတွေပြန်လုပ်ဖို့ခဲရင်းကြရတယ်ရေတွေကြီးနေတဲ့အတွက်ဒါမှ fighting မှာဘာဆိုလူဆိုတာတော့လူဖြစ်လာရင်ဒုက္ခဆိုတာတော့လာကြမှာကြီးပဲဒါမှအဲ့ဒုက္ခကိုကြံ့ကြံ့ခံနိုင်အောင်ကြိုးစားပါဒုက္ခတွေပြီးွားလို့ရှိရင်အကောင်းတွေပြန်လာအောင်မှာပါလူဆိုတာဘရောမှအနိုင်မှာပဲမနေပါဘူးအမြင့်ဆိုတာလာအောင်မှာပဲအဲ့အတွက် fighting မှာလို့ပြောချင်ပါတယ်ကျေးဇူးပါ